အလုံးမင်ကပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုးဆိုပါရည်ချန်ပယူပြည်သက်ဒီအောင်းမင်ကပါဒါကျွန်တော်တို့အခု England Premier League ပေါ်လေပြီးခဲ့တဲ့ဘက်က AFC ကဒီကန်တော့ England Premier League ပွဲရှိတယ်ဒါဒီတစ်ဖက်မှာ La Liga ပွဲစဉ်ရှိတယ် Bundesliga ကပွဲစဉ်ရှိတယ်ပင်တိလိဂူ League 1ပွဲစဉ်အပါဝင်ပေါ်လေပွဲကောင်းတွေရှိတယ်ကျော်ဘိုင်မြူနစ်ကတော့သူရဲ့အင်ကွင်းမှာဒါ Hoffenheim နဲ့ကန်ရတယ်ဒါ Bundesliga ရဲ့စောင်းရည်သည့်အနာပေးပြီးတော့ပြန်ဆရတဲ့ပွဲမှာ 1000ไตเป2024ត្រីមាសទី1គូអរលุงងក្សាមកចេមមូសៀឡាទូនតែតហ៎អគូខិមមីងជីអាសាផ្លាបូយပြန်ក្សាតែត្រជោ ဒီလိဂ်ရဲ့အပမခါနုတွဲပြီးတော့မှလီရိုက်ဆာရဲ့သောမတ်စ်မူလာရဲ့မူစီယာလာနဲ့ဟာရီကိန်းကိုထားတယ်။ကိုယ်လေကတော့ဒါချွှွှဲကိမစ်တယောက်ပဲပါပြီးတော့ရာဖေးရဂရေရိုပါဝင်ကစားသွားတယ်။ဒီညမှာဒီပွဲမှာတော့ဘိုင်မြူနစ်အသင်းကဒါတကယ်ကိုခြေစွမ်းပြပြီးတော့အကောင့်ဆုံးကစားခဲ့ပြီးတော့၃-၂ပြတ်နဲ့နိုင်တာပေါ့လေ။မူစီယာလာတယောက်တည်း၂ကိုတွင်းပြီးတော့ဟာရီကိန်းက၃ကိုတွင်းတယ်။ဟာရီကိန်းရဲ့အဲ့တွင်းကူကဒီနေ့ဘွန်ဒစ်လိဂါမှာတွင်းကူ၂၂ကိုမြောက်ဖြစ်ပြီးတော့ဒီနေ့ရာသီဥရောပထိပ်တန်းလိပြိုင်ပွဲမှာ လီတွင်းကိုအများဆုံးဖြစ်မှတ်တမ်းတင်ထားတယ်သူရဲ့တွင်းက22ကိုတရှိပြီးတော့အများဆုံးတွင်းထားတယ်ဒီနေရာမှာကျွန်တော်တို့အခုပရီးမီးယားလိပွဲစဉ်ဖြစ်တဲ့ဘန်လီနဲ့ဒီလူတန်တောင်းပွဲကဒါဇရာအောက်ကအတင်ရဲတန်းစီဆုံးတိုက်ပွဲဒါမဲ့ပြဒီပွဲမှာထုံးစံတိုင်းပရီးမီးယားလိက FA ကကြောင်ပရီးမီးယားလိမှာ VR မတုံးပြတော်တော်များများမတုံးကြဘူးအခုပြန်စားတဲ့အပတ်မှာပဲ VR ရဲ့ decision ကမိကုထုတ်ကြပါပဲအင်္ဂလိပ်ပရီးမီးယားလိကအနေအလဲလို့ဘယ်လိုပြောမလဲဆိုတော့ ဝိပန်စရာဖို့တော့အိုဘန်လီကပွဲရတော့ပွဲကောင်းတော့မဟုတ်ဘူးပထမအိမ်မှာလူတန်းပိုးကောင်းနေနောက်ပွဲပြီးကနေ့မှာလူတန်းကောင်းလာရည်ဒါပေမဲ့ဘန်လီကအစိုးကြီးတွေကဒီအမာဒူနီကဂိုးသွင်းတာနဲ့36မိနစ်မှာသွင်းထားတာဒီသွင်းထားတာအိုက်ကိုကလည်းကောင်းပါတယ်ဘယ်ပချန်ပို့လိုက်တဲ့အလုံးကိုသူပိတ်သွင်းပြီးတော့1-0နဲ့နိုင်တယ်အိုက်တကိုလေးနဲ့ဘယ်ဒါဘယ်လိုပြောမလဲလူတန်းတောင်းကိုနိုင်တယ်ဒါပေမဲ့လူတန်းတောင်းရဲ့အားသာချက်ကဘာလဲဆိုသူတို့မှာအရန်ကဝင်လာတဲ့ကစားသမားတွေကသူတို့မှာ quality player တွေများဥမာချောင်တို့နောက် ဒီပြောရမယ်ဆိုခ ాల్ တမော်ရစ်တို့တကယ်သူတို့မှာ quality player တွေလည်းများတယ်ဒီနေ့လူတန်တောင်းကကစားရတာမဆိုးပြအခုကွင်းလယ်မှာ Ross Barkley ရယ် Sampd Lo Konka ရယ်ပြီးတော့ ma F.D.T နဲ့ဟိုဘက်ကဟို Obendi ကစားရတယ်ပြားပြီးတာနဲ့ဒီဘက်ကထောက်စင်ရယ်ကလပ်ရယ်သူတို့က quality player တွေလည်းများတယ်ဒါပေမဲ့ဒီဘန်လီက company thing ကတကူးကူးရှိနေနိုင်သားပြီးတော့ပွဲကိုအဆုံးသတ်ဖို့ injury တိုင်းရသူတို့9မိနစ်ပေးထားတယ်အဲ့အခြေမှာပြား ဘေးတောင်ပံကဒေါတီပို့လိုက်တဲ့အလုံးကိုဒါလူစားဝင်လာတဲ့တိုက်စင်မူကာလ်တန်မော်ရစ်စ်ကခေါင်းတိုက်သွားတယ်။ဒီလောက်မှာဘန်လီဂုဒ္ဓမကထရက်ဖိုးကထွက်ပန်းတဲ့အချိန်မှာဒီလူတန်တောင်းရဲ့တိုက်စင်မူဒီ Giant တိုက်စင်မူဖြစ်တဲ့အဒီဘာယိုကဘော်ဒီခုလိုက်တယ်ဗျာ။ခုပြီးတော့လည်းတိုက်လိုက်တဲ့အချိန်မှာဂုဒ္ဓမဟန်ချက်ပြတ်သွားတော့ဟိုဘက်ကကာလ်တန်မော်ရစ်စ်ကတိုက်သွားတယ်။တကယ်ဆိုရင်ဗျာဂုဒ္ဓမကဖောက်လို့လိုက်တာဗျာ။တကယ်ဆိုဖောက်လို့လိုက်တဲ့ကြောင့်ဗီယာကကန့်ဆယ်လို့လုပ်ကို落มา။အဲ့ဒီနေရာမှာ ဒီပရီးမီးယားလိဂ်ရဲ့ဒလူကြီးများဖွဲ့ချုပ်ကဗာပြောလဲဆိုတော့ဟိုဂုဒ္ဓမာเนี่ยတိုက်စစ်ဘူးဟာနှစ်ယောက်စလုံးတူတူရှင်ထွက်လာတဲ့အတွဲကြောင့်ဒါဟာဖောင်းဖို့ဘုရဗျဒါပေမဲ့ဂုဒ္ဓမာတယောက်ကခုံမဲ့အရေးမှာသူ့ရဲ့ခုံမဲ့ဟန်ချက်ကိုဘော်ဒီတိုက်ချလိုက်ကြရတဲ့ဗျာဟိုဂုဒ္ဓမာခုံဖို့တော့မမရဘူးပထမအင်ဂယ်မှာတော့ထားတော့သူကတူတူကိုကိုပဲဒုတိယအင်ဂယ်မှာပေါ်တင်တိုက်လေသူတိုက်လိုက်တဲ့အတွဲကြောင့်မဆိုတော့ဂုဒ္ဓမာက ခုံလို့မရတဲ့အချိန်မှာဟိုကစားမခုံတိုက်သွားတယ်။အဲ့ဒါမဲ့ပြပရီးမီးယားလိဂ်ဗီအာဒိုင်လူကြီးရယ်ခါကြတော့လေဒိုင်လူကြီးရဲ့ decision တော်တော်လေးဆိတ်ပြက်မှုခောင်းတယ်။အဲ့တုန်းကကျွန်တော် a personal အရာဆိုရင်ဂိုးသမားက area ထဲမှာတော့ protect လုပ်ခွင့်ပေးမှာပဲ။ဂိုးသမားကိုထိတာနဲ့ foul ပဲဗျပုံမှန်အားဖြင့်က။ဒါခါကြတော့ဂိုးသမားကို body တစ်ချက်တိုက်လိုက်တဲ့အချိန်မှာဂိုးသမားဟန်ချက်ပျက်တော့ခုံလို့မရတဲ့အချိန်ကိုဂိုးသမားလည်းနည်းနည်းပြော့တာလဲပါတယ်။ဒါမဲ့ပြအဲ့ဒါက foul ပဲဗျ။ foul อ่ะ foul ပဲ။အဲ့ဒီ foul ကိုပြခေါင်းတိုက်ခွင့်ပေးလိုက်တဲ့အလုံးကိုဂိုးပေးလိုက်ပြီးတော့အဆုံးသက်လဲကြာတော့ဘာဖြစ်သွားလဲဆိုတော့ ကပန်လီကတကိုးစီတီကြတော့ဒီပွဲကလူတန်တောင်းကောင်းတယ်လူတန်တောင်းနိုင်တင်မြမအဲဒီလုံကပေးကိုပေးရမယ်အလုံးမျိုးပါဖောင်းပေးကိုပေးရမယ်အလုံးမျိုးခါလေကျတော့ပြီးခဲ့တဲ့တပတ်က एफI ကက V ရာကြောင့်တော်တော်များများမရှိဘူး EF ကမှလည်း V ရာမရှိလို့ပိသက်တီတော့ VR နဲ့ပတ်သက်လို့ဘာမှကိုတော့ပါရှိဘူးပြန်စားတဲ့ပွဲမှာပဲမေဂုံးထုတ်เสียရတဲ့အများကြီးပဲထက်ပြီးတော့ ဒါကြေဆိုရင်အိုက်ပွဲရပြဘန်လီသွင်းတဲ့ကူကလည်းနည်းနည်းလေးတော့ controversy ဖြစ်တယ်။ထားပါတော့ဘန်လီလုံးထက်ဆိုင်ရင်လူတန်တောင်းလုံးကပေးဟုတ်ပေးရမယ်အလုံးမျိုး။ဒီခါကြတော့လေစဉ်းစားလို့တော့မရဘူး။လူတန်တောင်းလုံးကတကယ်တော့ဖောင်ပေးလို့ရတယ်ဗျာ။ဖောင်ပေးလို့လုံလောက်တဲ့ enough คอนแทคแลชิเดกูดมะอุทุติเพกูดมะอบญาจุนเปาะนอกกันโข่งต่ายดอกเป็ดตันบิกูดมะละเน่เป็ดยามบะเปียอะห่าวุตู้โททัดต่ายไลดอกกูดมะลုံးว่าไม่ย่าในเฉิงมาโหว่าอลุต่ายทอดาเปียไอลုံးว่าดอก2မျိုးบ่กาวดิดาตะคาไลจาวดันจีเดตอตอเล่ไส่เป็ดบ่กาวดอโบลิโหบักกาซาฟียากาดอกลาลิกามาช้องบวยสัดณีเซ่ผิดพี่โรเอ็งเอ็งกวยมาดีโบดีโบอลาบัสโก3 2เน่ช้องตัวดาโบลิซออะครูแลชิซาฟียาแล้นีปยาเต็ดละท่านมาปูซู้ได้เฉิงนี้မျိုးผิดนี้เดบา ကွန်ဒိုဝါချယ်ဖြစ်နေတာဗောလေဟာရီကိန်းရဲ့22ကို twin ထားတယ်ဒီရတီမှာဟာရီကိန်း twin ကို30နဲ့အထက် twin နိုင်လား35ကိုဟိုတဖက်ကလီဝိုဒော့စကီတင်ထားတာက twin ကို40အိုက်ဆန်ဂျီကိုမိနိုင်မလားဘလို့မြင်ကြလေကို့မမဝင်ရောက် match ဖြစ်ကြပါအားလုံးကျေးဇူးတင်ပါတယ်